Dulu ini lagi yellow file, Shopee atau file ini yang masih itu yang lagi waktu tu barat ni. Ada kalau pihak pihak ada bono, apa kalau dah beli mara long file kain ni, mungkin tak kau angin. Kalau dah jono cara beli ni mara long file itu juga ada. No, ada tak jangan itu aku apa ni long file kain ni. Kau yang mula sekali tu, sebab dia mesti jono ni, naik dia tu tu naik bono, dah mata ni. Kekal ini mungkin kan kan kan, tu saya dah mahu mahu ni tu le, anu ni tisu sampai tu alu ni ada bono. Ada ก็เอาเงินไปนะตัวสายนี้ดีเอาเงินไปเถอะแต่ว่าอาจารย์เนี่ยถ้าดูจากตัวสายนี้ดีกว่าเช้าไปดีกว่านะเต็มที่ไปเลยเออแล้วอาจารย์ดูได้สิเจ้าอาจารย์ดูได้ไหมสิเนี่ยเทปีก็ขึ้นจากที่ก็เนาะเออแล้วตัวเช้าที่ตรงนู้นบ้างเลยสิที่เช้าสุดแต่ลงไปเออตรงเช้านะเช้าสุดแล้วเช้าตรงนู้นที่เช้าลงไปอ่ะเช้าตรงจ่ายเลยเนาะก็เสียตรงที่ตรงนู้นบ้างเลยตรงเนี้ยตรงเนี้ยตาวาดีเงี้ยเลยตรงเนี้ยงานลงไปเงี้ยเลยงานจะลงไปจ่ายเ
င်းကလည်းခွန်ရှိလဲနေဆိုပြီးတော့နှစ်ခုတစ်လုံးပိုင်းကနှစ်ကောခွန်ကိုကြာစေရမယ်နော်အဲ့တော့ကျွန်တော်တို့ဒီလုံးပိုင်းရှားပြတာဖြစ်တဲ့အတွက်ကြောင့်မလို့ site ကိုတော့ပင်တိုနေနဲ့ထုတ်မပေးပါဘူးပင်ရှင်နေနဲ့ပဲရှားပြတာဖြစ်တဲ့အတွက်ကြောင့်မဆီလို့ရပင်ရှင်ကစားရတာဖြစ်တဲ့အတွက်ကြောင့် Windows site ထဲဆိုင်မှာအများကြီးတော့အပူမူအားရှိပြီးတော့ဘောနော်စိတ်ချမှုရှိရပါမယ်။အဲ့တော့ဒီမှာဆိုရင်လည်းတုံးရတုံးလို့ပါ။အဲ့တော့ဒီဘက်ချမ်းမှာတင်မဲ့၄ပုံဆက်တာလုံးပိုင်း site ကဆင်းခဲ့တာပါ။ဒါအပြင်ကျွန်တော်ဒီဘက်ချမ်းရဲ့တက်ဆက်ထဲကို Windows site ကိုယူလာတာပါ။တုံးတုံးကိုဒီတုံးလုံးပေါင်းလိုက်တော့ငါ၅ပါဝါဒီတုံးရနဲ့ငါတုံးရတုံးပိုင်းလို့ယူမယ်။တုံးရ၈ဆိုတော့တုံးရတုံးကြတယ်။ဘေး66ဒီတုံးလုံးပေါင်းလိုက်တော့လေ67ဆိုတော့6 9 6 6 6ဆိုပြီးတော့6ကလုံးကြပါမယ်။အဲတော့6 1 1ဒီတုံးလုံးပေါင်းလိုက်လို့ဆိုရင်တော့8 8ပါဝါဒီတုံးလုံး8 3ကလုံးပိုင်းရတယ်ခွန်8ဆိုတော့8ကလုံးကြပါမယ်နော်။အဲတော့ပိုက်ပိုင်းရဆိုရင်အတော်လေးပုံပဲကျွန်တော်ပြင်ရှင်းတယ်ဆိုပြောလို့ရတဲ့ဆိုင်ရဖြစ်တယ်ပေါ့နော်။အဲတော့ဒီဘက်ဆိုင်ရဆိုရင်6 9 1ဒီတုံးလုံးပေါင်းလိုက်လို့ဆိုရင်တော့3ပါဝါဒီ8နဲ့3 8ဆိုတော့ကလုံးပိုင်းကိုကျွန်တော်တို့ရဲ့ဒီလောက်ကြံလေး7နိုင်တုံးလုံးနဲ့4နိုင်ကျော်နှစ်ချိန်စာတော့မှကစားပြရမယ်။ရရှိတော့ခေါ်ပြရမယ်ဆိုပြီးတော့ရရှိထားတဲ့တော့ဆက်ရဖြစ်ပါတယ်ခင်ဗျာအဲ့တော့မိစင်ကမိမိတိုင်းတဲ့ရလုံးပိုင်းကြီးကနန်းလေးနဲ့ရှိတာပေါ့နော်ရှိတယ်ဆိုရင်ဒီတလုံးပိုင်းနဲ့ကပ်ပြီးတော့ခဏထုတ်ပြီးတော့ main quad လောက်ရှာလို့ရတယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်ဆက်ပြပေးတဲ့ပိုက်ကိုင်းလေးနဲ့ပဲထိုးကျင်နေဆိုရင်တော့ကျွန်တော်ရရှိရတဲ့ပိုက်ကိုင်းအတော်လာပြီးကကြတော့အရှိတပတ်ပုံမှန်လေးနှမ်းခဲ့တယ်ပေါ့နော်အောင်ခဲ့တဲ့ဆိုင်ကြီးပေါ့တုံးတုံးကဒီကနုံးပေါင်းလိုက်တော့38ဆိုတဲ့ပိုက်ကအဲ့ဒါဒီမှာဆိုရင်တုံးရဆုလို့ထားခဲ့တော့8ပိတ်ဝင်နေ1 chain ရောလုံးပိုင်းနေဆိုရင်တုံးရတလုံးကိုကယ်ပြီးတော့တုံးရဆုဆက်တစ်ခွက်ကိုပေးခဲ့တာပေါ့နော်ဒီရတဲ့ဒီမှာကြည့်မယ်ဆိုရင်8တုံးရဒီနှလုံးပေါင်းလိုက်တော့8 3 pay ဒီမှာဆိုရင်ကျွန်တော်က6နှစ်တစ်ခွက်ခဲ့တော့8 3 pay က8ပိတ်ဆင်းတယ်တလုံးပိုင်းက6တလုံးကြားခဲ့တဲ့အတွက်ကြောင့်မို့လို့6နှစ်ခွက်တစ်ခွက်ကိုအောင်းခဲ့တာမျိုးဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီတက်ဆိုင်ကဆက်ပြီးတော့တက်လိုက်ရင်8ခုဒီနှလုံးပေါင်းလိုက်တော့ငါ9ပါဝါဒီ3ရနဲ့9 3ရ pay ဆိုပြီးတော့ခွန်ရှိဆိုပြီးတော့ကြားခဲ့တယ်ဒီတော့ငါးဘိတ်ဆိုတာဆင်းတယ်တလုံးပိုင်းကရှစ်တလုံးဝင်ခဲ့ပြီးတော့ခွန်ရှိစတဲ့ဘက်ကလည်းကျွန်တော်တို့တတိယတမင်ဒီပိတ်လိုက်ပင်ရှိပြီးနဲ့လည်းအောင်ခဲ့တာလို့ရှိပါတယ်အဲ့တော့ဒီဘက်ဆိုင်ရဆိုရင်တော့၄ခွန်ဒီနှလုံးပေါင်းလိုက်တော့၁၁ပါဝါဒီ6နဲ့16ဆိုတဲ့ပိတ်ရထားတယ်လို့နော်အဲ့တော့ဒီအပေါ်ပင်တိုင်းနဲ့ကစားမယ်ဆိုရင်တော့၃ကို၁ဘိတ်ပြောင်းကတ်ကမယ်ကနေကတော့ရှစ်တလုံးကတ်ကမယ်၃ကို6ဘိတ်ပြောင်းဆိုတော့၃တလုံးပဲထပ်ပြီးတော့ကတ်ကမယ်ဟော၈၃၈၈ဆိုပြီးတော့ဒီကနေလေး၄ခွန်တက်ဆိုင်ကိုပြထားတာလည်းဖြစ်ပါတယ်ခင်ဗျာအဲ့တော့မိတ်ဆွေများပေါ့ဒီ website တွားလာလေးနဲ့လည်းပဲရရှိတိစားလေးကတော့ဒီ main page ပဲရှိပါတယ်ကျွန်တော်နေရတော့အပူဖြစ်တဲ့33ဆိုတဲ့တစ်ခွက်ကိုပို့ပြီးတော့အားသာချိန်နေတဲ့ဆံမှာပါပါတယ်အပူနဲ့ပဲ300တဲ့ဖွင့်ရဆိုပေမဲ့စင်းမလာနိုင်ဘူးဆိုတော့ပြောလို့မရဘူးပေါ့နော်ဒီတော့ကြောင့်ကျွန်တော်နေရတဲ့အပူလေးကိုပို့ပြီးချိန်နေတာဖြစ်တဲ့ကြောင့်လို့အပူရဲ့ main ဒီကွာလည်းရွေးချယ်ပေးတာဖြစ်ပါတယ်ခင်ဗျာဒီလိုကလုံးပိုင်းကိုပဲပြည့်တဲ့ပြည့်စုံနေဆိုရင်တော့ဒီမှာတွက်ပြထားတဲ့အတိုင်းပဲ38တလုံးပိုင်းဖြစ်ပါတယ်ကျွန်တော်မရှင်ရအားလုံးပဲကျွန်တော်အခုဒေါင်းပိုင်နဲ့ရှားပေးပြီးပါပြီဒေါင်းပိုင်နဲ့ကတ်ကစားတင်တဲ့ခဏလေးတည်းထုတ်ပြပေးလိုက်ပြီပေါ့နော်ဒါမှမဟုတ်ကျွန်တော်38ကိုပြိမ့်နဲ့ကတ်ပြီးမကစားဘူးဆိုရင်63နဲ့ကတ်ပြီးရယ်ကစားကြည့်လို့ရပါတယ်ဒါလည်းကျွန်တော်ကတ်တယ်ခဲ့ရပါတော့နော်ပြောပြပေးတာပါအဲ့တော့မရှင်ရကိုကျွန်တော်တက်ဆိုင်ပြီးအားလုံးကိုလည်းညာဘူးရှားပြပေးပြီးပါပြီဒီတော့ကျွန်တော်ရဲ့ခဏလေးကိုထိုးတင်လို့ရပြီအခြားသောမျိုးစုတွေကလည်းတက်ကဏ္ဍကိုထိုးတင်လို့ရပြီဒါတဲ့ကျွန်တော်ဆိုရင်လည်းကျွန်တော်ဒီအောက်မှာပေးထားတဲ့ဘာသာဖုန်းနံပါတ်ဖြစ်တယ်39 89 6 6 9 9 9ဆိုတဲ့ဒီဘာသာဖုန်းနံပါတ်မှာဆက်သွယ်ပြီးတော့ကနေ့ညလာရောက်သူအားပေးနိုင်ပါတယ်ခင်ဗျာအဲ့တော့ Viber အသုံးပြုတဲ့မိတ်ဆွေများဆိုရင်လည်း Telegram အကောင့်ကနေပြီးတော့ဆက်သွယ်နိုင်ပါတယ် Telegram ကလည်းဒီဖုန်းနံပါတ်ပဲအသုံးပြုနေတာဖြစ်တဲ့အတွက်ကြောင့်အထူးသဖြင့်ထည့်ပြီးတော့ပြည်တိုင်းရေးပြနေကြမျိုးတော့ပေါ့နော်အဲ့တော့မိတ်ဆွေများနဲ့ Viber ကိုတော့ main အဓိကဆက်သွယ်ပြီးဖို့ပဲပြောချင်ပါတယ်ခင်ဗျာ Viber မှာပဲကျွန်တော် main အဓိကပေါ့နော်အကြည့်များဖြစ်တဲ့အတွက်ကြောင့်ပေါ့နော်အဲ့တော့မိတ်ဆွေများအနေနဲ့အယောအစားပိုင်းကြလားလို့ဆိုရင်80ကျပါ YouTube မှာဆိုတော့ဒီမှာခဏထိုးတဲ့ဒီတိုင်းတော့
အထူးအားသာချက်တွေနဲ့ပြုလုပ်ပေးထားပါတယ်။ကျွန်တော်ဒီမှာကတော့ထိုးသားသဖြင့်ကော်မရှင်အယောင်ပြန်နေတဲ့သူတွေဖြစ်ပြီးဒီလိုဆိုခွန်ဆောင်ကြေဖို့ပြတာနဲ့အနည်းဆုံးကော်မရှင်900ခန်းကိုပြန်ပြီးတော့ရရှိပါတယ်။နောက်ပြီးကျွန်တော်မိမိထိုးပြင်းများများလို့ရောင်းဝယ်လိုက်တဲ့လူကော်မရှင်900ခန်းလို့ဒီကလည်း600ခန်းကို800ခန်းကို900ခန်းကို10 11 12 13ဖြစ်ပါတော့။သက်သုံးစားတဲ့ဖြင့်တိုးတိုးပြီးတော့ရရှိမယ်။အထူးကြီးတွေလည်းကျွန်တော်ဒီမှာခန်းထည့်ရပေးပါတယ်။ဘာမှမမရတဲ့ပါတော့။ခွန်ကြီးမျိုးတွေလည်းကျွန်တော်အနေနဲ့ပြုလုပ်လုပ်ဆောင်ပေးထားပါတယ်ခင်ဗျာ။အဲ့လိုလောက်ဆောင်ပေးထားတဲ့တော့ကိုယ်လည်းပဲအရောအစားလည်းမျိုးကြီးပိုင်းကျတော့ဆက်ချရအောင်ဆိုရင်တော့တချို့ပါလေကျွန်တော်တို့လက်ထက်လုံးလုံးခံနေတဲ့မျိုးကြီးတမရောမျိုးကြီးတမရောဒီတိုင်းထိုးတဲ့မျိုးစင်ရောအဆုံရှိတာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီကြိမ်ဒီကာလထိရောနော်နိုင်ငံရဲ့မျိုးစင်ရဲ့ညက်ဒီလောက်ခံရတဲ့မျိုးလေးကလည်းမျိုးစင်တို့အားလုံးပဲအတိဖြစ်ပါလိမ့်မယ်နော်အဲ့တော့အတိတူတော်မျိုးစင်ရဆက်တဲ့ခြင်းလို့ဆိုရင်ယုံကြည်ဆက်ချမှုပြောရမယ်ဆက်တဲ့လို့ရပါတယ်တစ်ချိန်ကတော့မနက်ခင်းမှာဆိုရင်7နာရီ40နဲ့45မိနစ်ထိရထိုးခြင်းလေးရရှိပြီးတော့ညနေခင်းမှာဆိုရင်3နာရီ40နဲ့40 3နာရီ45မိနစ် 3နာရီ50ဝန်းကျင်ထိကနေထိုးခြင်းလေးရရှိပါတယ်ခင်ဗျာဒီတော့ကျွန်တော်ပြသလိုက်တဲ့ပတ်ချင်းလေးတွေမတိုင်းခင်းမှာပဲဆက်သွယ်ပြီးတော့ခဏလေးလည်းကို update လုပ်ရပါမယ်မိတ်ဆွေများအားလုံးအတွက်လည်းပဲအကောင်းဆုံးသောမှန်ကန်မှုတရားမှုတွေကြောင့်အများစားပေါင်းတယ်ပြည်တော်လုံးအကောင်းလှုပ်ဆောင်ပေးရတာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့ဘက်ကအထူးကအရေးကြီးတဲ့အချက်ကတော့မင်းတို့ဆက်သွယ်ရမယ်ဗိုက်ဘာဖုန်းနံပါတ်ဖြစ်တဲ့3996960690ဆိုတဲ့ဒီဘာဘာဖုန်းနံပါတ်ကိုမမားစေပြဆက်သွယ်ဖို့ပဲအရေးကြီးပါတယ်လို့ခံစားရဖြစ်လိုက်ပါတယ်ခင်ဗျာကြည့်ရှုပေးကြတဲ့မိတ်ဆွေများရောအပြည့်အစုံသောဆက်သွယ်ပြီးကနေချင်းချင်းရောကနေထုတ်ပြရတဲ့မိတ်ဆွေများရှိတဲ့ဆိုရင်လည်းအားလုံးပဲတောက်ကြတဲ့ဆုံးပေးလို့ပါလဲပုံပေါ်များသိမှုကရရှိကြပါပြီးတော့အစီအစဉ်ကံကောင်းမှုများဆောင်ရရှိပါဆိုင်နေကြပါလို့ခင်ဗျာနောက်လာမယ့်တစ်ပတ်တော့လည်းကောစားတင်ပေးလို့ရှိနေဒီကနေ့ချင်းတော့ဖြစ်ဒီလိုဆက်တဲ့ဆုံးတဲ့မိမိချင်းနဲ့ဆွေးနွေးလို့ဒီပါပါဖုန်းနံပါတ်မှာပဲအသေးစိတ်တည့်ရအတွင်းမှာလာရောက်မိမိလို့ရပါတယ်လို့ပြောပြပေးလိုက်ပါတယ်နော်ဒီစဉ်းနဲ့အားလုံးအခုပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ channel ကိုလည်း like and subscribe လုပ်ကြပြီးဆိုရင် like and subscribe လုပ်ကြပြီးဝင်ပါခင်ဗျာ